ဒီတော့ရောအားလုံးတာလီစွာညာစာပဲရှိပါအင်းနဲ့ရောက်ခိုင်တက်ကြရတဲ့ထောက်သုံးလာရှိုက်စေးလေးကိုနဲ့ဝါကျွဲလာပြီးကျိုးစင်းနေတယ်ခရိုင်းနဲ့တောင်းနေစင်းကိုနဲ့အော်တိုဘာလာနိုင်စေးတရက်တောက်ကန်နေအာရကန်ပြည်ဆိုင်မီဒီယာကညာစာပဲတရန်ဒီကိုစားတောင်ထောက်လွှမ်းတောင်းဆဲပြီးတော့ပို့ပြပြပိုက်ပါရီအင်းနဲ့အစီစိုက်ကိုအစီစိုက်မို့အပရိုက်အကျောင်းဆောင်ပင်နှုံးကတောင်းဝန်ယူတောင်းဆဲပြီးကေ
ကျောင်းဝိတရာအပါဝင်ဒေသကသုံးယောက်ကိုစိုက်ကုပ်စီးဖောင်းစီဆိုတဲ့အကြောင်းပေါင်းမရုံးနေကကြောက်စရာကိုကိုလဲအောင်ကဖရက်တောက်တိုက်ပြမုံမရမစိုက်တဲ့ကိုအမေရိကန်ရှောက်ရှားဆိုတဲ့တဲ့နော်စူဒန်တောင်ပိုင်းမှာလူမျိုးစုံနှစ်ခုပဋိပက္ခကတော့လူတရာ90သိဆုံးဆိုတဲ့တဲ့နော်စပါအတန်းနဲ့ပွဲကအပရိုမုံကောင်းလူနေတို့ကိုရှေ့စီရတဲ့နဲ့ကစဲဖို့ပွဲထွေးလူစရံကတာဟဲထောက်ပြဆိုတဲ့တဲ့
ဦးဆုံးအနေနဲ့ပရီတွန်းသတော်နဲ့ဒေတာရောသတော်တို့ကိုကိုတွန်းဆောင်ကပရပပီလို့ပို့ဖိတ်ပါရယ်ဒါလီဆိုပါမရောင်းမရောကဒေတာခန်တယောက်ကိုစိတ်ကုတ်စီဖန်စီဘရန်သတော်ကိုပရပပီပါမယ်မရောင်းမရောကဒေတာခန်တယောက်ကိုစိတ်ကုတ်စီတိုက်ကအော်တိုဘာလာ20ရက်နေ့မှာထိုင်းမှန်ဖန်စီလကဘရန်လို့တည်ရပါရယ်အဖန်ခံရတဲ့လူဆိုမရောင်းမရောပေါင်စီရိုက်ခွဲကကိုထွန်းတော်သုံးစီနိုင်တဲ့ဖိတ်ပါရယ်ကိုထွန်းတော်ဆိုအသည့်တက်ကြီးပဲမြို့သားတယောက်ကိုမရောင်းမရောတို့လိုက်ပို့တဲ့ခါဝစီတန်းထမအလုံးလုံးနဲ့စိတ်ကုတ်စီတိုက်ဖုံတွေကနှစ်ယောက်စလုံးကိုဖမ်းဆီးခါကြောင်ဖရိုက်တယ်လို့မိသားစုနဲ့နှိစက်တဲ့လူတယောက်ကပြောပါတယ်။လိုင်းမှာတက်ကြီးပဲမြို့သားကိုပြန်လွှဲပြီးလိုက်ကလေးကိုထွန်းတော်ကိုဆက်လက်ဖမ်းဆီးထားတဲ့အတွက်မိသားစုဝန်ကြီးအနေနဲ့အထူးစိုးရိမ်နေကြတယ်လို့သူကဆိုပါတယ်။မရောင်းမှာစိတ်ကုတ်စီတက်ကမတော်ဖမ်းဆီးထားတဲ့လူအနည်းဆုံး9ယောက်ထိဟိမ့်လာပြီးခေ။ရောင်းထဲမှာနိုင်ငံတော်စုပုံလုပ်စုံမှုပေါ်မာတီနဲ့တရော့ဆွေးဆူထားတဲ့လူတွေလည်းဟိမ့်နေပါတယ်။ယောင်ဘရောင်းစိတ်ကုတ်စီတိုက်စွာမရောင်းမရောမှာညာရှိုင်းနာရီကနေမိုးထောင်ငါနာရီထိညာမထွေရာမင်းကိုလေထောက်ပြန်ထားပြီးခေမရောင်းမရောနေတာအမြော့ဘရောမှာလွန်ခရိုနီတောင်းတောင်းကြာကြံရှာတော့မနာဒေသခံလိုင်းလာလိုင်းလာဒီကိုစုံစမ်းစိတ်ဆီမှုနေပူလောလောဟင်းနေတယ်လို့သိဟင်ရပါတယ်ဆယ်လဘရီခေပလဲဝါမှာကြော်အိုဂရီတယောက်ပါဝန်ဒေသခံ3ယောက်ကိုစိတ်ကုတ်စီဖမ်းဆီးထားတဲ့တောင်းကိုလေပရိုပရာပြီးရှင်ပါတယ်ပလဲဝါကကြော်အိုဆာဂရီတယောက်ပါဝန်ဒေသခံ3ယောက်ကိုစိတ်ကုတ်စီကဖမ်းဆီးခါတယ်လို့သိရပါတယ်အဖက်ခံရတဲ့လူသုံးယောက်မှာပလဲဝါမရောအာတကာကွေကျော်ကကျော်ဦးဂျုံအောင်နဲ့ပလဲဝါမရောအာတကာတိတ်ကကျော်တော်ဝံဦးအောင်သင်းလာနဲ့သာယာဝတီရိုက်ခွဲကဦးမော်ဖူရောဖရိုက်ပါတယ်။ရောင်းတီကဦးအောင်သင်းလာနဲ့ဦးမော်ဖူရောကိုကရာသပတိညင့်အချိန်မှာသူတို့ရဲ့နေသောစီနောင်းဝါရောက်မနာစိတ်ကုတ်စီတိုက်ဖုံတွေကဖမ်းဆီးခေါ်ဆောင်လာကြအောင်ဖရိုက်ပြီးခင်ကျော်အုပ်ကြီးဦးဂျုံအောင်နဲ့ကိုတို့ကဘီကနဲ့အော်တိုဘာလာဆီရှယ်ရန်နင်းကပေါင်ဖမ်းဆီးခါဆောင်ဖရိုက်ပါတယ်။လမ်းအိမ်မှာဖမ်းဆီးထားတဲ့လူတွေကိုပလဲဝါခရီးဆဲစိတ်ကုတ်စီတိုက်နှိတ်ရှိကိုတိုက်တော့မှထိန်သိမ်းပြီးခင်လူမဆန်ကြရိုင်းနဲ့စိတ်စီးနေလို့တည်ရပါတယ်။ဘလဲမမဒီကုအော်တိုဘာလာတလာတော့စိတ်ကုတ်စီဘမအဖန်းစီခန္ဓာရတွေပညာရေးဝန်ထမ်း၄ယောက်တင်ဟင်းပြဖရိုက်ပြီးခေ။ဒေသခံစုစုပေါင်းအနည်းဆုံး၁၀ယောက်ကျော်ဖန်းစီခန္ဓာရပြဖရိုက်တယ်လို့တည်ဟင်းရပါတယ်။စိတ်ကုတ်စီဖန်းစီတဲ့တော်ကောကသွားစရာဝိုင်းကိုဒင်းနေယူထောက်တဲ့တောင်းကိုလည်းပရိုဂရမ်ပြချင်ပါတယ်။စိတ်ကုတ်စီကမတရဖန်းစီပြီးခေမတရတောင်းဆက်သူမုံပုံမစိတ်ခနိုင်တိုင်နှဲ့ရုံနဲ့တရဆွေဆူထားတဲ့တော်ကောမရုကသွားစရာဝိုင်းဒေါက်တာကျော်သူရထွန်းကိုဒီနေ့အော်တိုဘန်20တရန်းနီမှာတော်ကုန်းမလို့နေတရာယုံမှာပထမဆုံးဂရင်ယုံထောက်ခါတယ်လို့သိရပါတယ်။ဒီနေ့ယုံထောက်စမှာတစုံတရာထူခရမုံမင်းကပဲခရီးနေငါမနာနာလာနိုဝင်ဘာလေရနီတို့ယုံရှင်လိုက်တယ်လို့သိရပါတယ်။တော်ကုန်းမလို့ရှောက်ကရိုက်ခွဲကဒေါက်တာကျူသူရထွန်းကိုဗီဂါရစ်စတန်မာလာခရိုင်နီမိုထောက်ကိုနာရီဂျိုလာကမတ်စတိုက်တာရဲ့စက်ကုတ်စီတိုက်ဖုံတွေကဖန်းစီခိုဆောင်လာကြောင်ဖိတ်ပါတယ်။ယုံနောက်တော်ကုန်းခရီးစိတ်ခလာရာငါလစ်စလီတာရုံတွေကစာရဘာယုံမှာစကနေရကရိုင်းနဲ့စိတ်ဆင်းမှုဒီပရိုလောဂါပြီးခင်စတမလာ23ရက်နေ့ကရစ်စကန်တို့လွှဲပြုံးမနာမတရာတောင်ဆက်တင်မှုပုံမှာစစ်ခနိုင်တိုင်းနှဲ့ရုံနဲ့အမုံဖောင်းတရာဆွေးဆိုထားကြောင်ဖိပါရီတော့ကုန်းမှာကွန်ခါရစ်စတမလာခရာရနေ့ကနေအော်တိုဘန်လာဆီရှယ်ရနေ့ထိစိတ်ကုတ်စီဖန်းစီတာတဲ့အပရိမေရိုက်တာပြည်သူ29ယောက်ထဲမှနေဟင်းနေပြီးခင်ရောင်းထေကတချို့ကိုပုံမှာမြို့မြို့တိုက်ပနာမတရာမုံဖောင်းတရာဆွေးဆိုထားတဲ့ဘရောင်းလိုင်းရှိတဲ့မိသားစုတွေနဲ့အဆက်အသွယ်မရဘဲပျောက်ဆုံးနေတဲ့လူတွေအမျိုးကြီးဟိနေသေးတယ်လို့လည်းသိဟင်ရပါတယ်။ Celebrity ကဒေတာတော်သတော်တွေကိုပရိုဂရမ်ပြီးရှင်ပါတယ်။ပေါမလို့နေကကြုတ်စရာကိုကိုလက်အောင်ကဖရိုက်တောက်တိုက်ဖရမုံမရမာစိတ်တက်ကိုအမေရိကန်ရှုတ်ချလိုက်တဲ့သတော်ကိုပရိုဂရမ်ပြီးပါမယ်။မကွေးတိုင်းပေါမလို့နေကကြုတ်စရာတယောက်ကိုမရမာစိတ်ကုတ်စီတိုက်ကရဲရဲဆဲဆဲကိုလက်အောင်ကဖရိုက်တောက်တိုက်ဖရလိုက်တဲ့အပေါ်အမေရိကန်ကပရောင်းနိုင်စာရှုတ်ချကြောအမေရိကန်နိုင်ငံခရီးဝန်ကြီးဌာနပရိုရီဆိုခွန်ရာနက်ဘရိတ်ကပရိုဆိုလိုက်ပါရီတိုက်ဖရက်ခံလေရတဲ့ကျုပ်စီတော်ဦးစိုးထွန်းမှုသောဘရီဂါရဲ့အော်တိုဘာလာစစ်ခရာရဲ့နေကမကွေးတိုင်ပေါမလို့နေ
တင်းညိုရနာကတူထီမှာစိတ်ကုတ်စီတိုင်းနဲ့တွေးလို့ဖန်စီခံလဲရသောဖိပါရယ်။ရောက်ပဲဖန်စီခံလဲရပြီးနောက်တနေ့မှာစိတ်ကုတ်စီတိုင်းက Red SS Go Pride Left Pride Cree Pride တိုင်းပခါပြီးကတုံမောင်းရာစာတောင်ကျော်ထီမှာထောက်ခါရီလို့ဒေတာဟန်ဒီကပြောပါရယ်။အခုပဲကျုပ်စရာဦးစိုးထွန်းမိုးကိုစိတ်ကုတ်စီတိုင်းဖုံအောင်ဒီ Red SS တိုင်းပခါရီတောင်ကတုံလို့စရာကုတ်ရီလို့ Net Breaker Pro ဆိုပြီးကဒီပဲပညာနဲ့ကျုပ်စရာမာဒီပါဝံပြည်သူတိအပေါ်မှာ Red SS Grand Ground နေရင်မှာစိတ်သက်လိုရိုက်ဒီကိုနိုင်ငံတကာသေဘကပရောင်းပရောင်းထိုင်ထိုင်တုံ့မလိုက်ခဲ့ဖို့သူက Twitter လူမှုကွန်ရက်ကနေတုတ်ဆိုခဲ့ပါတယ်။ဒီတိုက်ပွဲမှုနဲ့ပတ်သက်လို့စိတ်ကုတ်စီတဒောင်းထောက်ပံ့ရေးအဖွဲ့ကတဒောင်းဌာနတီမီမရန်ဆော်ကိုဒီနေ့ထိ Plan လေး Precursor မတူရသင့်လို့လည်းသိဟင်ရပါတယ်။ကိုကရဲမှာတိုက်ပွဲပရောင်းထိုင်လို့ Writer နှစ်ယောက်တည်ဆူမိကေဆေးရောက်တင်လာရတဲ့တဒောင်းကိုလည်း Program ပြီးရှင်ပါတယ်။ကယောင်ပရင်နဲ့ကိုကရဲမျိုးနဲ့မှာဒီနေ့အော်တိုဘာလ20တရက်နေ့မိုးထားရှိုင်းနိုင်လာကစားလို့စိတ်ကုတ်စီတိုင်နဲ့ KNU လျောက်ခံ KNLA PDF ပူပေါင်းတိုက်ဒီကရောတိုက်ပွဲဒီပရောင်းထိုင်နေမှုကလန်နဂရီကြီးထိမှန်မနာရိုက်တာနှစ်ယောက်တီဆုံမိကေလူစီလောက်တန်လာရလခါရီလို့လူမှုကူညီရေးအဖွဲ့ဒီကပြောပါရယ်နှစ်ဖက်တိုက်ပွဲဒီတော့စိတ်ကိုစီကလီဂရုတ်သွန်ဘုံကရေတိုက်ခိုက်နေမှုကအပရိမေပြည်သူနှစ်ယောက်ကြီးစားထိမှန်လို့စီရုံရောက်မှတီဆုံခါပြိကေတန်လာရလူစီယောက်ကျော်လောင်ဟင်းရီလို့ပရိုဆိုခဲ့သောဖရိပါရယ်နင်းကောင်းမတန်နိုင်လောက်မှတို့ကကိုကရိမ်ရိုကဌာနစီရာယုံအောင်လုံးကို KNU KNNL ပူပေါ်တိုက်ဒီကစီနောင်ထားပြိကေမျိုးဒီမှာတိုက်စစ်တော်တွေစိတ်ကုတ်စီတက်ခါလာရာကိုခနိုင်ကိုဝန်တိုက်ဖို့ပရောင်ဆောင်နေခဲ့တယ်လို့သိရပါတယ်။စိတ်ကုတ်စီတက်ခါလာရာကိုခနိုင်ကျော်လမ်းမှာအောင်းအောင်းယူနေနေတဲ့အတွက်စိတ်ကုတ်စီတက်ဘက်ကလီဂရုတ်ပိုက်ကူခရော့ဂရင်းလေယာဉ်စီနှိပ်စီလောင်းနဲ့လာရောက်ပိုက်ခိုက်နေစွာလို့ KNU တာဝန်သူတရားကပြောပါတယ်။ဒီတိုက်ပွဲဒီတော့မရဝတီကိုဂရမ်လိုလမ်းမထဲမှာခရီးသည်တောင်ကော်ဒီနဲ့ကုံတောင်ကောဘုံမြောက်စွာသုံးရက်ကပိုင်မင်းနေမိကေခရီးသည်ငါလာပိုင်မင်းနေခဲ့တယ်လို့သိရပါတယ်။မရမပရီမှာစိတ်အာနာသင်းရီနောက်ပိုင်းဒီကုနဲ့အော်တိုဘာလာစင်နရနီတီတိုက်ပွေးပေါ်ခနိုက်တော်ခနိုက်ရာကျော်ဖရိုက်ပွားခါပြီးကေရောင်းထင်းကတိုက်ပွေးဒီမှာဂယောင်ပရင်နေကတိုက်ပွေးပေါ်လေးထုံသုံးလားရှိတ်စီသုံးနေတဲ့အမျိုးစုံဖရိုက်ရလို့မရမမဟာဗျူဟာနဲ့မူဝါဒလေးလာတဲ့အင်စတီကျူကကရာတိုက်ပရင်နေကသဒောင်းထုတ်ပြန်ထားပါတယ်ဆဲလီဘရီကေဒီပတ်ကွန်လူပုတ်တသန်းအတွက်အလောက်ကေဖန်တီးပြီးဖို့လို့မိုဒီကတိပရူပရိုဆိုလိုက်တဲ့သဒောင်းကိုလည်းပရိုပရာပေးရှင်ပါတယ်အိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီကဒီပတ်ကွန်တော့မှအိန္ဒိယပြည်သူလူပုတ်တသန်းအတွက်အစူရာလောက်ကိတိရာဟင်းစီဖို့ဥဇော်ပြီးဖန်ဒီလာဖို့ဖိတ်ကောအော်တိုဘာလ20ရက်နေ့ကထုတ်ပြန်ကြေငာလိုက်ပါတယ်လူဦးရေတိုက်တာသမား4ဘီလီယံထိဟင်းတဲ့အိန္ဒိယနိုင်ငံမှာအလောက်လဲမဲ့ဖရိုက်ပေါ်မှုနှုံးစွာလာဘုံမျိုးစွာထိခနိုင်ရာခိုင်နှုံးတိဟင်းခါရဲလို့သိရပါတယ်လဲဟင်းမာတို့ကအလောက်ကိသိပ်ပေါ်ခနိုင်သုံးငါတော့ကိုစရောင်းပီအိုင်ထော်ပရီကေဖက်ဒရယ်စူရာကြီးဝန်ကြီးဌာန3စီရှိခိုးသွန်မောဌာနဆရာ3စီရှိခိုးမှာတက်ဂရီဘတီထိအကျုံးအောင်ဖို့ဖိတ်ကောလဲမိုဒီယွန်းအင်းထုတ်ပြန်ရှယ်ရာသိရပါတယ်အိန္ဒိယနိုင်ငံမှာCOVID-19 ပထမတနေ့တော့2020ပြည်နိုင်တဲ့အလုံးလမ်းမင်းနှုံးစွာ23ဒသမ9ရာခိုင်နှုန်းထိအမရောင်းဆုံးမိုက်သို့ရောင်းဟင်းခရဲလို့သိရပါဗျ။ယခုလေမွန်ဘဲမို့ခရစ်စက်အိန္ဒိယစီဘော်ရီဆောင်ကရီလေလာရီဌာနကအရှယ်လက်ဒီရာအိန္ဒိယမှာအလုံးလမ်းမင်းနှုံးစွာကဘာလုံးစီရာပြင်းများအဆောင်တဲ့ပုံမောင်းမောင်းခရဲလို့ပရိုဆိုထော်ပရီကေလိုင်းမာတို့ကခနိုင်ရာခိုင်နှုန်းဝန်ကျင်ရာဟင်းမြဲဖိတ်တယ်လို့သိခင်ရပါဗျ။ပြည်တော်တော်နဲ့ဒေသတော်တော်တွေကိုပရိုပရာဘီကဆိုဖိတ်ပါတယ်ကျွန်တော်ထွန်းဆန်ဟောပါဆယ်လေဘီကေနိုင်ငံတကာသတင်းနဲ့အောက်ကစက်သတင်းတွေကိုမရှောင်တွေ့ညိုကပရိုပရာထားပါရယ်တာလီစွာညစာဖတ်ရှိပါရာရှောက်ကိုအီယန်လုံးဒီယုန်ဒီပီပိုးရဲ့အဖွဲ့စည်းတီကိုအီယိုရီလွဲ့တဲ့သတင်းကိုတောင်းဆပ်ပြီးပါမယ်ယူကရိန်းကိုရုရှားတိုက်ခိုက်မှုအတွက်အသုံးပြုနေတဲ့အီယန်လုံးဒီယုန်ဒီကိုပီပိုးရဲ့အဖွဲ့စည်းနဲ့လူတီကိုအီယိုဥရောပသမဂ္ဂကတန်ခတ်အရေးယူဖို့အော်တိုဘာလာနိုင်စီယန်နီကဆုံးဖြတ်လိုက်လို့သိရပါရယ်ဒီဆုံးဖြတ်ချက်ကို EU တိုင်းမန်ဒီနဲ့သုံးရက်ကဆွေးနွေးခဲ့ရလို့ EU ဥရောပသမဂ္ဂရဲ့အလှေကြောင်းဥက္ကဋ္ဌရှေ့တပ်ပဒနိုင်ငံက Twitter ကနေထုတ်ပြန်လိုက်ကြပါလက်အိမာတော့ကရာချတော့ EU လို့ဒီယုန်ဒီပီပိုးခါရဲ့တာဝန်ကြီးအဖွဲ့အစည်းတခုနဲ့လူပုဂ္ဂိုလ်သုံးရိုးပိတ်ဆိုင်မှုကို EU ကထိန်းချုပ်လိုက်ရလို့ပြောဆိုခဲ့ပါတယ်ပြီးခါရဲ့တရောင်ပတ်တွေကယူကရိန်းတော့လီဂိုကနေရာချတိုက်တိုက်ခိုက်ခဲ့ကြမှာ EU လို့ဒီယုန်ဒီပါဝင်ကယူကရိန်းဘက်ကပြောဆိုထားပါတယ် EU ကတော့ကသူတို့အနေနဲ့ရုရှားကိုဒီယုန်ဒီပြဖို့ဆိုမှီလို့ငုံဆိုထားရေးပဲရုရှားကလည်းယူကရိန်းကိုဒီယုန်ဒီနဲ့တိုက်ခိုက်ခဲ့ဆိုမှီလို့ငုံဆိုထားပါရယ်တဆဲဒီမှာပါဆူဒန်တောပိုက်မှာလူမျိုးစုနိုင်ကိုပဋိပက္ခကလူ150တိဆုံးဆိုတဲ့တောင်းကိုတောင်းဆဲပြီးပါမယ်ဆူဒန်နိုင်ငံတောပဲဘလူးနိုင်ပြည်နယ်မှာဟောင်းဆွဲမျိုးနေစုနဲ့ဟာမေဂျီမျိုးနေစုကဖိုက်ပွားနေလူမျိုးရေးပဋိပက္ခက၂ရက်အတွင်းလူ150တိဆုံးခဲ့လို့သိရပါရယ်ရောပဋိပက္ခကဝတ်တော်မဟီအီယာဟီတန်မျိုးနာမှာမြေအောင်ငောင်းပေါ်မှုကနေစားတောင်ဖိုက်ပွားကစားဖိုက်ပြီးကဒန်ရာအိခလူချိန်စီခါဟီလို့သိရပါတယ်။ရောင်ဘရောင်ပတိပကဂရောင်အိုးရင်စံကိုထွက်ပြီးတင်းချုံနေရတဲ့သူရာနေရှိဟီနေလို့
ဒေသတော်သတင်းမီဒီယာတွေကဖော်ပြခဲ့ပါတယ်။စူတိုင်မှာလက်ရေးဖဲပေါ်နေပြည်ပကားစွာကွန်ခါရဲ့ဇူလိုင်လကပေါင်းစတောင်ခါစွာဖိုက်ပြီးခင်ဒေဂူအောက်တိုဘာလထဲမှာလူသေဆုံးမှုအများဆုံးဖိုက်တယ်လို့သိရပါတယ်။ အာဇာတရောင်းဒီကိုလေးတောင်ဆက်ပြချင်ပါရယ်။စပါးအောင်တဲ့ပွေကပြူမူကံယုံနေတို့ကိုဆယ်စီတောင်းတဲ့ကစားဖို့ပွေထွက်လူကြောင်ကနေတဟန်ထုတ်ပေးလိုက်တဲ့တရောင်းကိုတောင်ဆက်ပြပါမယ်။မယုန်နီပြတဟန်စွာလာဖို့ဇနေနေ့ခါဆယ်စီတောင်းတဲ့ကစားဖို့ပွေထွက်လူကြောင်ကနေယုံနေတို့ကိုထုတ်ပေးခိုင်းလို့သိရပါရယ်။ကွန်ခါရဲ့ဘုံသူနေကစပါးအောင်ကိုနေရာခါရဲ့ပွေမှာပွေမပြီးခောင်းကွန်တီကထွက်လာခါရုံနေတို
Galaga diawan topen tazo paperin. Yoni doza, Saba don a gazaka yipuima, Luza wang gazabung non sign kailo, the dandy trapo kaibe, Puishin chase gumni male, Quantigani twakwa la kaza paperin. Lay ma yoni doza, yon abumo do, a dongo diawan topen tagle, both the dandan with shamakaya with the dandy trapo nilo diabore. Celebigi, the nilas are both sick and identity to below. Quantigo Sacho Dai Shoso was a buzz in ace with the Rango Tansabi Mame. Sabada Ungra Daniel Libiza. Ada Iniba Pedu, Antonio Quantigo. Tanailas are second identity to Bibina. Sacho Dai Shoso was in Elo Tiabore. Quantiza. Sabada Ma, a young gat, Tanailas are both Sidon Dai Yahizogani. Tanibo second identity to Bibina. Sacho Dai Shoso Bo. Daniel Libigas is in the Fredillo. Laifu Place Gap for Bracazole Pepare. Young Brown Lavonia Diedo. အသုံးစရိုက်ပုံစံမှတ်ရသည့်အသုံးပြုခွင့်ပြုလာဖို့ဖိတ်တယ်လို့လည်းသိရပါတယ်။ကွန်ဒီဇာစပါအတောင်းကိုကွန်ခိုင်ရသည်ကရှယ်ဘယ်လက်ဝန်ခွန်ရောက်ဆွဲဆောင်နေခဲ့ပြီးတရားဒီမှာလည်းအတောင်းနေခီစွမ်းကိုဒီကိုပြသနေခါကြောင်လီဘီကလာစာတို့ဗနာစာချုပ်တိုင်းချုပ်စုပ်ဖို့စီစဉ်လာစွာဖိတ်ပါတယ်။အခုနေရာဒီမှာအတောင်းနေစာချုပ်တိုင်းကွန်စုပ်ဖို့ဟိရဲ့ကွန်ဒီကိုစပါအတောင်းကစာချုပ်တိုင
don't need a bed to step in Jurago, Radugani, Toby, Count Jinja Kailo, Diabare, Nagazaka, Puango, Tongo Vene, Shonen Kai, Puebima, Estrambilla Donga, Jurago, Toby, Count Jinja Casole, Pepare, Estrambilla Dongo, Sitalaga, Kaitu Kari, Nibia Step in Jureza, Ea the Premier Lab Wizard, Sita Wiggers at Bishima, Nipwine, Tong with the Crowway Shonen Casagang, Radugani, Toby, Casa, Pepare, Estrambilla Donga, Yama Gumane, Premier and Mabizia, some second idea, my red in him now. Tazazo Tega, Wolfne Ramad Duniza Pribigay, Go Guacalura, Tazazo and Tama, red in his or Pedillo Diabare. Lay Estrambilla, Donza, Nibia Jurago, Toby Lobby, Nibia Dai Bri, Piazzi Nibia Ho Pusha Dinogo, Nabata Uzabi Bri Kan was the Nilo Diabare. Nanga the Downe, outside the Downego, don't say because of Pabare. A giant shouting you back. Arakan Present Media ga thawlani ye tadan asisaidi go Facebook page abra website YouTube Telegram channel na Google Podcast ro ma le one round na thaw nai bi ge Android phone de ado Arakan Present Media application go le Google Play Store ma download law bana one round na thaw nai ba re Arakan Pitu Pita Mai Pha Pitu aporo phyan de a tete ga kan shan bi ge apara khai pe de ku de polo cropan sarwe na ke ba si ga sumon ga taw pi lai ba re Not all a big car, a dredge is on Maggie Tamari.